ကိုသားသမီးလေးတွေတော့ကိုကရှေ့ရနေပြီးတော့ဘဝမမရက်ဒီမှာဖြစ်မှာအတွက်ကြောင့်မစိတ်တက်ကတော့မကြောက်ရှက်တခါတလေအသိငယ်မိတာကတော့ကျွန်တော်လေးတွေဖိအေးမရှိတာကိုပေါ့ဒီကောင်းလေးဒီကလေးလေးဆိုလဲသူ့မွေးတဲ့ကဘယ်လိုပေါ့မွေးစားဖို့တောင်းတဲ့လူရှိကြတယ်ဒါပေမဲ့ကိုဒီမှာမပေးနိုင်ဘူးမပေးဘူးအဲဆိုကိုကိုလာလွယ်ပြီး10လမွေးရတာဖိသူ့ဖိအေးဘလို့ပဲမကောင်းမကောင်းညီမမွေးထားရတယ်မိခင်ဖြစ်တဲ့အတွက်ညီမမသားညီမပြည့်စုံပြူထောင်းတယ်ဘလောက်ပဲပင်ပန်းနေပြည့်စုံကိုကလေးလေးနဲ့လာလေးကြည့်လိုက်ရင်တော့ပင်ပန်းလာလေးပြေပြောက်တယ်အဲ့ဒီအတွက်ကိုတော့ဘလို့လောကရာဘလို့ကြမ်းတမ်းမှုတွေပဲလာလာပေါ့ရအောင်တော့ရင်ဆိုင်မယ်လို့တော့စိတ်ပူထโอเคมิงลาวะใช่โอเคใช่มิงลาวะนี่ไอ้นี่เนี่ยไม่เสร็จไปหรอกมีนี่ก็เข้าจังอ๋อดิมาเนี่ย3เนี่ย4เนี่ย2บาทแล้วก็ซื้อใช่5นี่โอเคไอ้5เนี่ยใช่ตะละมิงลาวะตะละ6000ใช่6000ละไปกินล่ะหอดตะละยังบ่หอดละกุญแจไปยังหอดโอเคใช่บาแล้วหอดโอ้อลุเล่อ่ะโหနေတိုင်းပုံမှန်လေးရှိနေလို့ရှိရင်တော့ပုံမှန်လေးစုပြွားရရှင်အဲ့လိုကိုအလုတ်ကလည်းခုချင်းခုကလာမှာအလုတ်ကအကုန်လုံးတော်တော်များများတိတ်ပြီးတော့ဟိုခေါ်မခေါ်ကြတဲ့ခါကျတော့အဲ့ဒါလေးတော့ခက်ခဲရှိရရှင်ကိုအင်္ဂလာကမပြည့်တဲ့လားလို့ဆိုရင်တော့ကိုအရန်စိတ်ညစ်ရတယ်ပေါ့ဟိုကိုသူများပေးရမှာကိုမပေးနိုင်ရင်ပြောခိုင်းရမလားဆိုပြီးတော့အဲ့လိုတွေးပြီးတော့လဲပူပါစိတ်ပူပါအဲ့လိုမပေးနိုင်တဲ့လားဆိုတော့မရှိဘူး။ကွန်နန်ကိုလိုမဆရရနေပလေးစေရအောင်တော့ချစ်ကုပ်စုပြီးတော့ပေးတယ်ရှင့်။ဟာဘယ်တော့တိုင်းမလဲ။ဘာတော့လဲ။ချောင်းလေးတိုင်းလေးမယ်။အိမ်လောင်းရသူကဟာပေါ့ဒီကလေးလေးဘိုင်းနှစ်လမှာလေလှုပ်သွားလို့မယ်ဆိုပြီးထွက်သွားတာ။ထပ်သွားပြီးရလို့ပြန်မလာတော့အဆက်တွေလည်းမရအောင်အဲတခါတလေကြာရင်တော့အဲ့လိုမျိုးလိုင်းမော်ပြီးပိုင်းတော့တွေ့ပြတယ်သူကသူ့အနေနဲ့သူအဲ့လိုထိုင်းတက်သွားပြီးနောက်မင်းမယူသွားတယ်ကိုကယူကြောင်းများလားဖြစ်ရတယ်ပေါ့ကိုကလေးလေးကိုသားသမီးလေးတွေအဲ့လိုမျိုးဖေးမရှိပဲကြီးပြင်းရမှာဆိုတော့သူအမျိုးမျိုးတော့ဟိုဖြောင်းပြခဲ့သေးတယ်ရှော့ပေးပြီးတော့လိုက်ပြီးတော့ဟိုမှာဖြစ်ခဲ့သေးတယ်ဒါပေမဲ့သူကမရအောင်သူ့ဘက်သူအဲ့လိုမျိုးနောက်မင်းမယူသွားပြီးတော့ကိုရီသားမျိုးလုံးဝလှည့်မကြည့်တော့အဲ့ခုချိန်နေပဲကိုကကိုကလေးမြောင်းနေကိုကကိုပဲရက်တည်တယ်။အဲ့ဒါကလား။အာ။အာ။မြေချီလာမ။နောင်ကွဲလား။တနှစ်ကျော်လောက်တော့ရှိပြီ။ဒီကလေးပိုင်းနှစ်လတည်းကထားခဲ့ရ။အခုဆိုကလေးကဒီနေ့ဆို၈လပြည့်ပြီ။ဟုတ်ကဲ့တနှစ်ကျော်လောက်တော့ရှိပြီ။ဟုတ်ပါဘူး။ငင်းဆိုင်နေသမီးဆိုင်နေငမထိုင်နေ။ဟုတ်လေးရနေရထောင်ပြင်夕阳照，江里呀绿的花，唱来呀的卷。啊，怎么地嘞？你都那么样，永远地也冻呢。我打硬，我嘛些老百姓地嘞，那么样都熬命呢。嗯，他们都应该呀。这道理我都勇敢个呀嘞，白鸡这家家呢嘞，我笑啊嘞，我讲老的不，我笑没不带的。มวยกันนี้ทีนิวซีแลนด์สีทีหลุดเด้อะตะคันอะนี่ดีเกยอะนี่ก็โหล้งๆปี่เลยอีดอบ่เข้าอูบ่ตั๋วเนี่ยตูนี่ก็เนเน่ก็แลปัดนี่ล่ะเว้ยแล้วสิอ่ะอะคู่แล้วสิแลวิชอมีบุไตหลุดเด้ไอ้ซี้เด้มาซี้ยอกเน่อ๋อสติโลยาล่ะซะเนาะရက်တီလို့တော့ရတယ်။ဟိုလိုမျိုးဒီကလေးတွေရဲ့ရှေ့ရေးအတွက်တော့နည်းနည်းတော့အခက်ခဲတော့ဖြစ်တာပေါ့။ကိုကခုရှာတဲ့ဟာစားရုံတောက်ရုံလောက်ပဲလောက်ရုံပဲရှိတယ်။လားကုန်လို့ရှိရင်အင်္ဂလာကတလ6000ရှိတယ်။မီတာကရပိုင်းနဲ့ဆိုရင်တလ8000နီးပါးလောက်ရှိတယ်။
အဲ့လိုမျိုးလားစိတ်တက်တော့မကြောက်ရှင်မကြောက်တော့ကိုစိတ်တက်ကြလို့မဖြစ်ဘူးလေကိုသားသမီးလေးတွေတော့ကိုကရှေ့ရနေပြီးတော့မမမရက်တီမှာဖြစ်မဲ့အတွက်ကြောင့်မစိတ်တက်ကတော့မကြောက်ရှင်တခါတလေအသိငယ်မိတာကတော့ကတော်လေးတွေဖိအေးမရှိတာတခုပဲပေါ့အဲ့လိုပြောတိုင်းတော့ကိုစိတ်မကောင်းဖြစ်ရတယ်ညည်ကြရတယ်ပေါ့အကြောင်းတက်ချင်တယ်မိသမီးအကြောင်းတက်ချင်တယ်ညည်ပြောတယ်သူများကကြီးအကြောင်းသွားလို့ရှိရင်မိသမီးကိုလွှဲပေးမိအကြောင်းသွားမယ်အဲ့တော့အဲ့ဒါညည်တယ်ကိုစိတ်မကောင်းတော့ဖြစ်ရတယ်ဟုတ်တခါတော့လေကြရတော့မေးတယ်အဲ့လိုတခုခုရှိလို့ရှိရင်လည်းအဲ့လိုမောင်နှမချင်းလည်းသူ့မောင်အရန်ပြောတယ်အာငါဖိလိုက်တိုင်ပြောမှာနော်အဲသူ့ဖိလိုက်တိုင်ပြောမယ်လို့ညည်ပြောတယ်သူကသူ့ဖိမေးတဲ့ချိန်ကတော့အလုတ်သွားလို့တယ်ပဲကိုကအမြဲဖြေတာလို့သူကအဲ့ဒါသူ့ဖေအလုတ်ကနေပြန်လာမယ်ပဲသူကသိတယ်လို့ပဲဖြစ်ဖြစ်ကိုပြန်လက်ခံကလေးရဲ့မျက်နှာနဲ့ကိုပြန်လက်ခံလဲအချိန်တိုင်းကျရင်ဗီဇရှိတဲ့လူကသူ့ဗီဇအတိုင်းပဲပြန်ပြီးတော့လုံနေအောင်ပါပဲအဲ့တော့ညီမလုံးဝလက်ခံမှုစီစဉ်ရတော့မရှိဘူးလုံးဝလက်မခံတော့ကိုကနဲ့ကိုဒီကလေးနှစ်ယောက်နဲ့ပဲဂျုံကန်စားတော့ဂျုံကန်သူများထပ်မတိုင်းတော့မှပဲညီမသားသမီးလေးတွေညီမသူများဒန်းတူတော့ထားနိုင်အောင်တော့စ조사ရမှာဘာပေါ့ကိုနိုင်စံနိုင်လောက်ဆိုလို့ရှိရင်တော့အလုတ်သွားပြစ်တယ်ပေါ့ဟုတ်သူခေါ်ထားတဲ့အိမ်ရှိလို့ရှိရင်ကိုမင်းဆော့ဆော့ထားပြီးတော့ကိုအိမ်မှာကိုချက်ပြုတ်ကြရှာချက်ပြုတ်ပြီးရင်သူတို့တွေကိုဝေယဝစ္စလုပ်ပြက်ကင်ပေးပြီးရင်အကြီးမလေးကဒီမူချိုအပြော်သဘောလေးသူ့ကိုသွားပို့တယ်ပြီးရင်ဒီငယ်လေးနဲ့အဝတ်သွားလျှော်တယ်9,000 6,000 လောက်တော့နေဆုံးတော့ရရရှင်တခါတလေလဲမေးဘူးမတိုက်ရဘူးဝစ်ရှော်တီးတန်ရမယ်တခါလေကြရင်တော့လဲဝစ်ရှော်မေးဘူးတိုက်ရနှစ်ခေါလုံးတီးတန်လောက်ရရှင်ချင်းမဟမ်းကို9,000လောက်ရလို့ရှိရင်တော့ကို2,000လောက်စုဘူးလဲထည့်တယ်ပြီးတော့အဲ့လို3,000လောက်ကတော့ကိုခလေးတွေစေးဖို့ဗာညာစားဖို့ပြုဖို့နဲ့တော့သွားဖြစ်ရတော့ပေါ့ဟုတ်ဟုတ်ကဲ့တခါတလေကိုလည်းထမဇက်မမရှိတဲ့အချိန်ဆိုလို့ရှိရင်တော့ကိုစိတ်ငြိမ်ရတယ်ငြိမ်ကြရတယ်ပေါ့မေးသမီးဘိုက်စာနေကိုစီမအလိုမျိုးပတ်စံတကြမ်းမှမရှိတဲ့ခါမျိုးလည်းရှိရင်ခက်ခဲတာတော့အဆဆရရအကုန်လုံးခက်ခဲတယ်။ယောက်ျားမရှိဘူးဆိုတော့ဟိုတချို့တွေကလည်းထင်သေးကျင်ကြတယ်။ထင်မြင်သေးကြတယ်။တချို့ကြတော့လည်းဖေးမကူညီကြတယ်။ကလေးနှစ်ယောက်နဲ့ဆိုပြီးတော့ဖေးမကူညီကြတယ်။တချို့တွေကလည်းရန်ထင်သေးကြတယ်။တို့ဘလို့ပဲကိုကိုထင်မြင်သေးသေးလေကိုကတော့ကိုကနဲ့ကိုသားသမီးအတွက်ကိုအကောင်းဆုံးရည်တည်ရယ်ကိုဘက်ကိုတမန်ရိုးကြက်ကြက်လောက်ကင်ရှောက်ခွေကျွေးတယ်ခဲကျန်တဲ့ချိန်တွေမှာတော့အဆင်ပြေတယ်အဲ့လိုကိုလာကုန်ပြီဆိုလို့ရှိရင်ကိုမလိုအင်္ဂလာကြီးပဲပေးရတဲ့ခါရှိရင်မိသားကြီးပေးရတဲ့ခါရှိရယ်အဲ့လိုမျိုးခါရကြတော့ရန်ခတ်တွေ့ရပေါ့ကိုသူရှိတဲ့ခါတော့သူကဈေးဘုံပုံမှန်ပေးတော့ကိုလောက်လောက်ငန်းငါစုနိုင်တယ်ကိုသူမရှိတဲ့ခါကျတော့ကိုရှာတဲ့ပစံလေးကတနေ့မှ9,000လောက်ရတော့ကိုဒီအင်္ဂလာကစုတာလေးနဲ့ကိုဒီစားဖို့တောက်ဖို့နဲ့ပြင်ကလေးတွေနေထိုင်မကောင်းလို့ကျန်းမာရေးမကောင်းတဲ့ခါကျရင်လည်းစေကန်းပညာသွားတဲ့ခါကျတော့လည်းခက်ခဲရတော့အများကြီးတော့ရှိပါဘူး။ဟောငါမရှိဘူးအဆင်မပြေဘူးပေးလိုက်မယ်ဆိုရစိတ်မျိုးကတော့လုံးဝမရှိဘူးဘယ်တော့မှမရှိဘူး။ညီမပတ္တာညီမကိုညီမပို့ပေါ့ဘယ်လောက်ပဲမစို့လုံးဝလုံးဝညီမသားသေးလေးတွေမတောင်မတပဲနေရမယ်မပူမပင်နေရမယ်ဆက်စားရအဆင်ပြေမယ်ဆိုရင်တော့ညီမကတော့မေးဖြစ်တဲ့အတွက်တော့ညီမရုံးကန်ရမှာပဲလောက်ရမှာပဲအေးညီမတားပြီလာကိုတားမီးလေးတွေကိုကိုဘယ်လိုပြောမလဲကိုခုံကိုအားနဲ့ကိုဘက်ကိုပြုစုပြိုးထောင်ရတဲ့အတွက်ကိုလည်းကျေနပ်တယ်ကိုဘက်ကိုပေါ့အလုံးလိုရှိတယ်အဲဒီကောင်းလေးဒီကလေးလေးဆိုလဲသူ့မွေးတဲ့ကဘယ်လိုပေါ့မွေးစားဖို့တောင်းတဲ့လူရှိကြတယ်ဒါပေမဲ့ကိုညီမမပေးနိုင်မပေးဘူးအဲဆိုကိုလာလွယ်ပြီး10လမွေးရတာဖဲသူ့ဖဲအေဘလို့ပဲမကောင်းညီမမွေးထားရတယ်မိခင်ဖြစ်တဲ့အတွက်ညီမပဲတာညီမပြုစုပြုထောင်းတယ်အဲ့အတွက်တွေအတွက်ကြောင့်တော့ကိုကတော့ခုံယူတယ်က
고다듬이를꼽아고가운동자띠네ဘလောက်ပဲအစင်မပြေနေမပြေနေပေါ့ညီမစိတ်တက်ကြခြင်းကတော့လုံးဝမရှိဘူးညီမစိတ်တက်ကြနိုင်လို့ရှိရင်ညီမကလေးလေးတွေအစင်မပြေတော့ဘူးအဲကြောင့်ညီမကတော့စိတ်တက်ဘလောက်ဘတော်မှမကြောက်ဘူးနောက်ပေါ့ဘလို့ပဲအစင်မပြေမှုတွေလာလာနေတော့ကတော့တော့ကြံ့ကြံ့ပြီးတော့ပြန်ပြီးတုံ့ပြန်နိုင်တယ်စိတ်တက်ကတော့မကြောက်ဘူးရှင်ဘလောက်ပဲပင်ပန်းနေပလေးစေကိုကလေးတွေနေနာလေးကြည့်လိုက်ရင်တော့ပင်ပန်းနာလေးပြေပြောက်တယ်အဲဒီအတွက်ကိုတော့ဘလို့လောကရာဘလို့ကြံ့နိုင်မှုတွေပဲလာလာပေါ့ရအောင်တော့ရင်ဆိုင်မယ်လို့စိတ်ကူးထားအော်တော့ပေါ့ဖုန်းနံပါတ်ကတော့68ဟိုပေါ့68004680ဝေရှော်မီဘူးတိုက်လိုအပ်လို့ရှိရင်ခေါ်လို့ရပါတယ်ဟုတ်ဟုတ်ကဲ့တာဂီတာဟုတ်ကဲ့တာဂီတာဒီမျိုးတဲ့ Need to White ဆိုတော့ဟိုပေါ့ချက်ချင်းဖုန်းဆိုင်ကြတယ်ချက်ချင်းလာပေးပါတယ်ဟုတ်ရောလေးရနေရထားပညာရှိရောင်သာကြောင်းလေးရလက်တဲ့ I'm like, yeah, it's great.